ပြည့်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 နေတာပဲဒီအဆိုးပြင်းဆိုးနေတာပဲဒီအမှန်တရားဖြစ်နေတယ်ဒီတော့အဲ့ဒီအခြေအနေမှာဘုရားလိုက်တဲ့တတိယတန်ဖိုးတော့ဟောငါဘယ်လိုမှမရနိုင်ငါကိုယ်မှာခန္ဓာကိုယ်တရားမှတ်နေတာဘုမှန်စိတ်ကိုမှတ်နေတာမဟုတ်ဘူးမဟုတ်တော့ဘာလဲပြောလို့ဒီဝိညာဉ်မှာရောက်နေတော့မရောက်နိုင်ဘူးဆိုရင်တော့ဒါစေတနာရယ်အဲ့ဒီအခြေအနေရှိတဲ့တတိယကဒီမှာတတိပဒနာတုတ်တန်ပါပဲထ
မာပြတယ်ပါဘယ်လိုဝေဒနာကိုမှတ်ပါတဲ့ဝေဒနာဤတစ်ခုနဲ့အချင်းကုန်နေတဲ့ရှေ့မတိုးနိုင်ဘူးဆိုရင်တော့ဝေဒနာကိုခွာလိုက်ပြန်ပြောတာပါတယ်နဲ့ဝေဒနာကိုခွာလိုက်ဆိုတော့ဘယ်လိုခွာရမှာလဲဆိုရင်ဝေဒနာကိုမမှတ်နဲ့တော့တခြားပညာပြောင်းပြီးတော့ဖတ်လိုက်တော့ဆွဲတဲ့အချိန်မှာအရိယာပြောသလိုပဲရုပ်ကိုခွာတဲ့မှတ်နည်းသာပဋ္ဌာန်းယူမှာပဲပြင်းယူမှာဂုံတော်ပွားမှာပဲဒါတွေကိုအလေးကြလုံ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 သွားတဲ့တော့သိနိုင်တယ်တကယ်ကိုပြင်းပဋ္ဌာန်းဂုံတော်အလေးကြပွားလို့ငြိမ်သွားတဲ့စိတ်ကြီးရုပ်ကိုအာယုယုဖတ်တာမဟုတ်ပဲဓမ္မလူပဒနာတတိပဋ္ဌာန်းတတ်တတ်ဖြစ်တဲ့အတွက်ဓမ္မလူပဒနာဓမ္မလူပဒိတတ်တတ်ဖြစ်တဲ့အတွက်ကြောင့်ပြည်သွားလိုက်တဲ့သမာဓိကြီးရုပ်ရှိတယ်ရုပ်ရဲ့ဝေဒနာအမှတ်မသိတော့အဲ့ဒီအချိန်မှာပဲသိတဲ့မိမိတည်နေတဲ့သမာဓိကြီးဘာတိမဟာပဒံတရားပေါ်မှာပြည်တရားပေါ်မှာဂုံတော်ပေါ်မှာတည်နေတဲ့အတွက်ဂုံတော်တစ်ပိုင်းချင်းတစ်ပိုင်းချင်းရဲ့အကြောင်းကိုပဋ္ဌာန်းရဲ့သစိချင်းသစိချင်းတစ်ပိုင်းချင်းတစ်ပိုင်းချင်းပစ္စည်းတစ်ခုတစ်ခုရဲ့အကြောင်းကိုပဲအာရုံပြုပြီးတော့ရွတ်လိုက်တဲ့အခါတည်ငြိမ်သွားတဲ့သမာဓိကစိတ်တသက်ချမ်းသာလေးနဲ့ကြားတော့ဝေဒနာကလည်းပေါ်ကြမရှိအောင်ခန္ဓာဆိုလည်းပေါ်ကြမရှိပေါ်ဘုံကလည်းဝေဒနာခန္ဓာမပေါ်ရမလို့ဘယ်တော့ကြာကြာကြီးလဲစဉ်းစားအောင်စဉ်းစားလိုက်ရင်ဟာကလက်လက်ကလေးကိုဒီဘက်လက်လေးနဲ့ဆွဲထားတာလက်ပင်ပါလေဟာလည်းမရှိတော့ငါကောင်းကြီးကအုံတော့ကြောက်သေးရောပေါက်နေတာခေါင်းကြီးပင်ပါလေဟာမူရလေးလည်းမရှိတော့ပါလားအခုတော့ပြန်စဉ်းစားရှာနေတယ်စဉ်းစားရှာတာပါလေနောက်ဆုံးမတွေ့တဲ့အဆုံးကိုကိုယ့်အကူတကဘလို့ဒီသမားကြီးကတည်နေလဲဆိုရင်အပ္ပဌာန်းတရားစဉ်းစားရင်ဟောရတော့ဗျာဒီပဋ္ဌာန်းကိုရွတ်တဲ့အချိန်ရောင်ကြီးတော်ချောက်တယ်ကွန်ပျူတာပထမဆုံးရတဲ့အချိန်ရောင်ကြီးတော်ချောက်တယ်ကွန်ပျူတာဟုတ်ပါဘော။ဘာဖြစ်လဲလဲဒီတော့သမာဓိရဲ့ဒီနေမှာဒီချုပ်ကရောင်လေးတွေထွက်တာဖြစ်မှာဘော။ကိုယ့်အကိုပြန်စဉ်းစားနေတာ။အဲ့ဒါလည်းဒီသမာဓိမကြဘူး။နောက်ဆုံးကျတော့ပြင်လိုက်ရင်အော်ငါဒီပေါ်မှာတာယာနေပြီတာယာနေပြီကဲထားလိုက်တော့မိမိရတဲ့သမာဓိကိုဓမ္မကြီးအောင်သုံးပါမယ်။ကိုယ်ပါကြံနေတဲ့ဆိုတိနေတဲ့အစ်စိတ်ကိုလေးမှကြံ။ဘာကြံ။ယုတ်ကြံတော့ဥပရိသေယုတ်ရှာမလို့တော့တိနေတဲ့တိစိတ်ကြံတယ်ယုတ်တံပွေးတဲ့ဆိုတော့တကယ်ကိုပြင်းပြန်အောင်လုပ်ရတကယ်ပတ်လိုက်တိစိတ်တွေကိုပြန်ပြီးတော့မအောင်တာတိစိတ်ကိုပြန်မှတ်မှတ်အဲ့ဒီမှာပတ်တာတိစိတ်တွေကိုမတိတယ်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 ဆောသောပိုင်းမှာအားကောင်းနေတော့ပြင်းတယ်ရှိတိစိတ်ရဲ့ပြတ်သွားတာနောက်တိစိတ်ကတိတယ်တိတယ်ကိုကြားတော့စိတ်ကမရွတ်တော့ယုတ်ကိုမရွတ်ချင်တော့ပြင်းပါအဲ့ဒီလိုလေတိတယ်တိတယ်ဆိုတော့တိကိုတိနေတာဖြစ်ပတ်တိုင်းတိနေတာသောသောပိဋကေသောသောပြောလို့ပဲသမထဖြစ်တဲ့ဓမ္မလုံးတိပေါ်မှာတည်နေတဲ့သမာဓိကအဲ့ဒီပေါ်နေကြွာသွားလို့ဒီစိတ်ပေါ်မှာပတ်တဲ့ကတည်တည်ရောကြတော့ဝါဆိုအဲ့ဒီမှာဘုရားကမိုးလေရုပ်ကြီးကကုန်ပြတ်ပေါ်တာဟောသာစေတော့ငါသဘောပေါက်ပြီဟာခန္ဓာကိုပတ်လို့တော့မရတော့ခန္ဓာကပြီးတဲ့ဝေဒနာကတကယ်ပြတ်နေအပြန်ပြီးတော့ဖတ်ရမှာဓမ္မလူတိတ်နဲ့ဖတ်ပြီးတော့ရတဲ့သမာဓိကိုပြန်ပြီးတော့အိက္ခလူတို့ပြန်ရှုမှရတော့မယ်အဲဒီမှာလက်ခုတွဲရှုခဲ့။ဘာလဲဆိုရင်လေးလိုက်တတိယမယ်ကိုယ်ကိုကယ်ထုတ်ခဲ့တာ။ဘာကယ်ထုတ်ခဲ့တာ။အဲ့ညာလေးကဘိုးဘယ်မှာပြန်ပြီးတော့ခြင်းရပါလဲဆိုတော့ဒီမှာဘိုးအကြောင်းမှလာပြီးဘိုးထုတ်တဲ့လက်ခုခြင်းနဲ့အနာတဝိသတိတေနောအောင်ယောဂဝိညာဉ်တိတ်တည်ပြီဆိုတော့နာမည်နဲ့တရားနာခြင်းလို့ဆိုရှင်သာရိပုတ္တရာပဲရှင်သာရိပုတ္တရာကိုပြည့်နေဘုရားကြောင့်ဆရာတော်ရှင်သာရိပုတ္တရာကျွတ်ကျွတ်တော့နာမည်တည်းကြီးကိုရှင်သာရိပုတ္တရာမေးတယ်ဒကာကြီးဒကာကြီးရဲ့ဝေဒနာရဲ့ခံစားချက်တွေကိုသိသလားသိပါလေဗျာသိတယ်ဆိုရင်သူတည်းရှိနေဒါဆိုဒကာကြီးဘလောက်အတိအသိနဲ့ဝေဒနာကရော့ရော့သွားသလားအရှင်ဘုရားရဲ့ဝေဒနာမခံစားနိုင်တော့အောင်အထီကိုတပီးတော့ခံစားမရပါဝိညာဉ်ရုပ်ဒီပေါ်ကြီးပြီးတော့ဘောချင်တော့အောင်အထီးကိုတပြီးတော့စိတ်ကြက်အောင်ခံစားနေရပါလေအဲဒီမှာရှင်သာရိပုတ္တ
ဒီမင်းရဲ့နောက်ဆုံးတွေ့တော်မယ်အချိန်ဒီမင်းရဲ့တွေ့ရတဲ့နောက်ဆုံးခံစားရတဲ့ဝေဒနာဖြစ်နေပြီနောက်ဆုံးခံစားရတဲ့ဝေဒနာဖြစ်နေလို့သူလည်းလိုက်တဲ့တရားကိုဟောမှာပဲဆိုအဲ့မှာစဉ်းစားလို့လားအနာဂတ်တတိယနဲ့လိုက်တဲ့တရားကိုပြန်ဟောရဆိုတာနောက်ဆုံးဒီကံကြီးစေတဲ့ခံရတဲ့ဝေဒနာများပြိလိုက်ဝိပဿနာတစ်ခုလည်းထိုက်ခဲ့လို့မရပါဘူးအဲ့တော့တတိယဘက်ကဘုရားကလည်းတတိပဋ္
ကျွန်တော်လည်းအဟောကောင်းဘယ်ကဆရာတော်နှောင်းခုနှစ်ခုနဲ့ပြောလိုက်တာခဗျာကြီးတော်မေတ္တာနဲ့စိတ်ကူတော်မြင်ဘောကစားမဲထားပါဖြူစရာတော်ကြီးသူ့ကိုပြီးလို့ပြန်တော်မူလာပြီးဒီဖြူစရာတော်သွားပြီးတော့ဖြူသေးတယ်ပြန်တော်မူတော့ဒီကိုဒီမကောင်းဘူးနဲ့ဘောတရားဟောတယ်ဘယ်တော့ဖြူစရာတော်ကြောင့်မှာမေတ္တာရောက်တာနံပါတ်1ဘာဖြစ်လို့ရောက်လဲဖြူစရာတော်ကိုလိုက်တာမဟုတ်ဘူးပြန်လာရွှေမဲဝင်မြစ
يا سيروي ما يروي كمودي يا نهاري ها توما ديما تيغوري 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 อ๋อยอไลนะอมเลยประมาณเนี่ยเดี๋ยวดุริยะเนี่ยถ้าล่ะตั้วไปไล่ตีละออกเก็บอยู่เยอะเวลาเนี่ยตีละออกขันธ์แล้วเนี่ยสิทธิ์เวทนาด้วยเนี่ยไต่ไข่ได้ยาไล่ได้ตติละไม่ใช่เช่นมากอ๋อตะเนี่ยก็อยู่ไล่ตาอยู่ให้อยู่ในกุอย่างเนาะมั้ยครับเดี๋ยวเราไปไล่เอาไว้เดี๋ยวๆบัวมาคู่ผิดเช่นเนี่ยอย่าได้นี่เป็นโทมะอภิวะไม่เหมือนเลย ไอ้ชูซ้าเนี่ยไม่รู้อัญญาเนี่ยอัญญาเนี่ยชูยานี่ยาบาดีโลเนี่ยลูกน้องกันน่ะก็พญาโลบาลีเกี่ยวแล้วนี่ขุนนี้น้องกันน่ะก็ขุนนี้ဆိုတာကပြည်တယ်ဒီဝိတရာပဲဖြစ်ပဲဒေါက်တာဟောနှစ်ဘွဲ့ရအောင်ဘာမှမထူးပြည်တယ်ဘယ်တော့တော်တော့ခุนนี้ဆိုတာကိုစည်းပွားနဲ့တော်လာလာသူများစည်းပွားနဲ့တော်လာကိုယ်ကလည်းအုံနောက်ပဲကြာတာပြည်တယ်သူများတွေဆောင်းနေတဲ့အကြောင်းစီဒီစည်းလေးပါပြီးလာ ဒီဘက်ကလည်းမလာဘူးလားစီမကြည့်ဘူးလားဘလောက်ဒီကြည့်နေလိုက်အလုံးတံမိုးကြီးရဲ့ဒီဘက်ကမြတ်အပင်ဖောက်ပြီးမှလည်းအပွင့်လက်လာပွင့်ဒီတိုင်းလေးပြည်တဲ့ဘုန်းကြီးဆိုတာဒီဘက်ကတော့ပဲသူများမိဘူးလားပွင့်ရတဲ့အခါကျတော့ဘလောက်လည်းအစီအလေးလို့ထင်ထင်ဘုန်းကြီးတော်ကလည်းကဆွမ်းတင်ကကြောင်းစီဒါရမဘုပြီးတွေ့ရတာဖြစ်တဲ့အတွက်ကြောင့် ဒီဘက်ကလာရင်ဒီဘက်ဘုရားသွားရင်ဘုရားအမျိုးမျိုးသောအကြောင်းတရားနဲ့ပေါင်းဆက်လာရင်ဩလိုက်ထအောင်နေရာပြောရတာလေတော်တော်ခက်ပါတယ်။ဘာဖြစ်လို့လဲကျုပ်အလို့ဟာဒါတော့မှရင်းချက်ဆက်တဲ့လို့လို့လို့နမလိုက်နေလို့ဆိုတော့နမလိုက်နေဘုရားလိုက်နေမှာ။ဒါကြောင့်လည်းကျုပ်ကမနဲ့သေးဘူးလေ။နမလိုက်နေဘုရားမနဲ့နေဘူး။ဒါကြောင့်ဘဝလောကကမျိုးစုံနဲ့ကျုံနဲ့အခါမှာ ကိုယ့်ဟာကိုယ်တယောက်တည်းပြန်မလာရည်လို့မထင်ပါနဲ့ကိုယ်ဘက်ကကျင်းနေကိုယ်အလိုမရှိလို့ကိုခံစားရနေမယ်ဘုန်းကြီးတို့ကကျင်းနေဘုန်းကြီးကလိုမရှိလို့ခံစားရနေမယ်တကယ်တမ်းကတော့ပြည်လိုက်ရင်ဘဝမှာတွေးတဲ့အခိုက်အတန့်ဆုံးတော့အတော်တွင်ခင်မရတဲ့တန်းကျူလို့နေမှာအရေးကြီးဆုံးကတော့တယောက်နဲ့တယောက်ဘာသာတရားကျင်းပြီးတော့လက်သက်ကိုခင်းပြီးတော့ပြည်နိုင်တဲ့မေတ္တာတရားတွေနဲ့ပြည့်ညတ်တတ်တ
ဒီအောင်တဲ့ဒီအောင်ညာနဲ့မှာမေတ္တာမပေးနိုင်ဘူးဆိုရင်တော့ကရုဏာလေးဘူး